အားလုံးပဲမင်္ဂလာပါကျွန်တော်တို့ Walking Stick YouTube Channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်တို့ဒီနေ့လေ့လာရင်းနဲ့မျှဝေမယ့်အကြောင်းအရာလေးကတော့အသုံးများတဲ့ယောဂရှာဖွေစစ်ဆေးမှုအခေါ်အဝေါ်လေးတွေဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီမှာဆိုလို့ရှိရင်အထွေထွေယောဂကုဆရာဝန်နဲ့တိုင်ပင်ဆွေးနွေးခြင်းဆိုတဲ့အခန်းကဏ္ဍလေးမှာ history taken ပေါ့နော်အခြေခံကျန်းမာရေးနဲ့ယောဂရာဇဝင်စစ်ဆေးမြင်မြန်ခြင်း physical examination လို့ခေါ်တဲ့အခြေခံကိုယ်ခန္ဓာကျန်းမာရေးစစ်ဆေးစမ်းသပ်ခြင်းနောက်ပြီးတော့လို့ရှိရင် vital sign ပေါ့နော် body temperature heart rate or pulse rate respiratory rate blood pressure အရေးကြီးတဲ့လက္ခဏာတွေအဲ့ဒါတွေကိုပေါ့နော်အကိုပူချိန်နှလုံးခုန်နှုန်းအသက်ရှူနှုန်းသွေးပေါင်ချိန်စတဲ့ဟာလေးတွေကိုတိုင်းထွာတဲ့ဟာတွေရှိမယ် body weight and height ပေါ့နော်ခန္ဓာကိုယ်ရဲ့အလေးချိန်အရင်မြင့်ကိုတိုင်းထွာတဲ့ဟာလေးတွေရှိပါမယ်ပြောလို့ရှိရင်ကျွန်တော်တို့ဒီပုံမှန်လေ့လာတဲ့အခါမှာဆိုလို့ရှိရင်เนาะ electrocardiogram လို့ခေါ်တဲ့ ECG နဲ့ ECG စက်နဲ့နှလုံးစမ်းသပ်တာလေးတွေရှိမယ် ultrasound လို့ခေါ်တဲ့ဒီ television ဓာတ်မှန်နဲ့စစ်ဆေးတာရှိမယ်ပေါ့နော်အဲဒီမှာ abdomen and pelvis ပေါ့နော် one bite စစ်ဆေးတဲ့ဟာတွေရှိမယ်ပြောလို့ရှိရင် thyroid ဆိုတဲ့ဟာလေးတွေရှိမှာပေါ့နော်ပြောလို့ရှိရင် chest x-ray ပေါ့နော်ဒါကတော့ဒီရင်ဘတ်ဓာတ်မှန်ရိုက်တာကိုပြောတာပါတခြားကိုယ်ခန္ဓာကိုရိုက်တဲ့ x-ray တွေလည်းရှိပါတယ်ပြောလို့ရှိရင်เนาะ digital mammogram with ultrasound breast ပေါ့နော်ရင်သားဓာတ်မှန်နဲ့ television ဓာတ်မှန်ရိုက်ကူးတဲ့ဟာတွေရှိပါမယ်ပြီးသွားလို့ရှိရင် STRU RE လို့ခေါ်တဲ့ STRU rounded examination လို့ခေါ်တဲ့ပုံမှန်1စစ်ဆေးခြင်းရှိမယ် urine RE လို့ခေါ်တဲ့ပုံမှန် C စစ်ဆေးခြင်းတွေရှိပါမယ်အဲဒီမှာကျွန်တော်တို့ဆက်ပြီးတော့ဒီသွေးကိုစစ်တဲ့အခါမှာဆိုလို့ရှိရင်เนาะ CPO2 လို့ခေါ်တဲ့ဟာကတော့ complete picture ပေါ့နော်ဒီသွေးနီဥသွေးဖြူဥဒီ blood for complete picture လို့ခေါ်ပါတယ်အဲ့တော့သွေးနီဥသွေးဖြူဥသွေးဥမွားစတဲ့သွေးဆဲလေးတွေကိုစစ်ဆေးတဲ့ဟာကိုခေါ်ပါတယ်ပြောရလို့ရှိရင်เนาะ ESR လို့ခေါ်တဲ့ erythrocyte segmentation rate လို့ခေါ်တဲ့ဒီသွေးနီဥတွေကိုတနာရီအတွင်းအနေထိုင်နှုန်းတိုင်းတာခြင်းဆိုတဲ့ဟာလည်းရှိပါမယ်ပြောရလို့ရှိရင်เนาะblood grouping လို့ခေါ်တဲ့ ABO RH ပေါ့နော်သွေးအုပ်စုအမျိုးအစားခွဲခြားတဲ့ဟာတွေရှိပါမယ်ပြောလို့ရှိရင်เนาะ PTINR ဆိုတာကတော့ prothrombin ပြောလို့ရှိရင် international normalized ratio လို့ခေါ်တဲ့ဒီသွေးခဲနှုန်းတိုင်းတာခြင်းဆိုတဲ့ဟာလေးလည်းရှိပါမယ်infection screening လို့ခေါ်တဲ့ဒီယောဂပိုးတွေကိုလေ့လာဆန်းစစ်တဲ့အခါမှာဆိုလို့ရှိရင်เนาะ hepatitis B screening antibody HBs antigen ပေါ့နော်အသေးရောင်အတဝါပြီးဖို့ရှိမရှိစစ်ဆေးတဲ့ဟာရှိမယ်hepatitis B screening anti HBs လို့ခေါ်တဲ့အသေးရောင်အတဝါပြီးဖို့ခုခံအားရှိမရှိစစ်ဆေးတဲ့ဟာတွေရှိမယ်hepatitis C screening anti HCV လို့ခေါ်တဲ့အသေးရောင်အတဝါစီဖို့ခုခံအားရှိမရှိစစ်ဆေးတဲ့ဟာတွေရှိပါမယ် HIV screening ဆိုတာကတော့သူက human immunodeficiency virus လို့ခေါ်တဲ့ခုခံအားကျဆင်းမှုယောဂပိုးကိုစစ်ဆေးတဲ့ဟာကိုခေါ်ပါတယ်ပြောလို့ရှိရင်တော့ VDR လို့ခေါ်တဲ့ကာလာသားယောဂပိုးကိုစစ်ဆေးတာရှိပါမယ်သူကတော့ Venereal Disease Research Laboratory လို့ခေါ်တဲ့ဒီ syphilis ကိုစစ်တဲ့ဟာပေါ့နော်ကာလာသားယောဂပိုးကိုစစ်တာပါ TB ကတော့ tuberculosis လို့ခေါ်တဲ့ TB ယောဂပိုးကိုစစ်ဆေးတဲ့ဟာပါသူရဲ့ဟာပေါ့နော် ICT ဆိုတဲ့ဟာလေးနဲ့ပေါ့နော်အဲ့တော့malaria ICT flins ဆိုတာလိုပါငါဖျားယောဂပိုးစစ်ဆေးတာကိုခေါ်တာပါ dengue NS1 antigen and antibody လို့ခေါ်တဲ့သွေးလွန်တုပ်ကွေးယောဂအတွက်စစ်ဆေးခြင်းကိုခေါ်ပါတယ် Widal test ကတော့သူက typhoid ယောဂစစ်ဆေးခြင်းကိုခေါ်တာပါပြောလို့ရှိရင်เนาะ diabetic mellitus လို့ခေါ်တဲ့ဒီဆေးကြုံနဲ့ပတ်သက်တဲ့စစ်ဆေးတဲ့ဟာတွေမှာဆိုလို့ရှိရင်เนาะ HbA1c ဆိုတာကတော့သူက3လအတွင်းသွေးတွင်ပြင်းပြတကြားဓာတ်ကိုခေါ်ပါတယ် HbA1c လို့ခေါ်ပါတယ် glucose ကတော့သူက fasting ရှိမယ် random ရှိမယ်2 hour 2HPP လို့ခေါ်တဲ့ဟာရှိမှာပေါ့နော်အတွက် fasting blood sugar ဆိုတာကတော့10နာရီတိတိအစာမစားဘဲစစ်ဆေးတဲ့သွေးတွင်းတခြားဓာတ်ကိုခေါ်တာပါ random blood sugar ဆိုတာကတော့အစဉ်သင့်တယ်လို့စစ်တော့သွေးတွင်းတခြားဓာတ်ကိုခေါ်ပါတယ်နောက်တစ်ခုကတော့ 2HPP လို့ခေါ်တဲ့2 hour post parental လို့ခေါ်တဲ့သူ့မှာ lunch ရှိမယ် dinner ရှိမယ်ပေါ့နော်ပြီးတော့အစာစားပြီး2နာရီကြာမှစစ်ဆေးတဲ့တခြားဓာတ်ကိုခေါ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်เนาะ renal function test မှာဆိုလို့ရှိရင်เนาะကြောက်ကလှုပ်ဆောင်ချက်တွေကိုတိုင်းတာစစ်ဆေးတဲ့ဟာလေးတွေရှိပါမယ် urea ဆိုတာကတော့ကြောက်ကကနေတဆင့်စီးအဖြစ်စွန့်ထုတ်ပေးတဲ့ပစ္စည်းတစ်မျိုးပါသွေးထဲမှာရှိတယ်ပေါ့နော်ပမာဏကိုပြောတာ creatinine ဆိုတာကတော့ကြောက်ကကနေတဆင့်စီးအဖြစ်စွန့်ထုတ်ပေးတဲ့ပစ္စည်းတစ်မျိုးရဲ့ပမာဏကိုပြောတာပါ EGFR ဆိုတာကတော့သူကဒီစီးစစ်ထုံနှုန်းကိုစစ်ဆေးတဲ့ဟာကိုခေါ်တာပါဟုတ်ပြီ liver function test ဆိုတာကတော့သူကအသေးလှုပ်ဆောင်ချက်တွေကိုတိုင်းတာစစ်ဆေးတဲ့နေရာမှာ alkaline phosphatase လို့ခေါ်တဲ့ ALP ကတော့သူကအသေးရဲ့လှုပ်ဆောင်ချက်တစ်မျိုးကိုစစ်ဆေးခြင်းဖြစ်ပါတယ် ALT ဆိုတာကတော့သူက alanine aminotransferase
လို့သူအရှိကောက်ခေါ်ပါတယ် SGPT ဆိုတာကတော့သူ serum glutamine pyruvate transaminase လို့ခေါ်တယ်ဒီအသေးစွမ်းဆောင်ရည်ကိုစစ်ဆေးတဲ့ပေါ့နော် enzyme ပမာဏကိုခေါ်ပါတယ်ဒီနောက်ကကျတော့ AST SGOT ဆိုတာကကျတော့သူ aspartate amino transferase လို့ခေါ်ပါတယ်ပြီးသွားလို့ရှိရင်တော့ serum glutamate oxaloacetate transaminase လို့ခေါ်တဲ့အသေးစွမ်းဆောင်ရည်ဒီ enzyme ပမာဏတစ်မျိုးကိုစစ်တဲ့ဟာပါပြီးတော့လို့ရှိရင်တော့ bilirubin ဆိုတာကတော့ဒီအသားဝါစီတဲ့ဓာတ်ကိုစစ်ဆေးတဲ့ဟာလို့ခေါ်တာပါပြီးသွားလို့ရှိရင်တော့ lipid profile ဆိုတာကတော့သွေးထဲမှာရှိတဲ့အဆီဓာတ်ပမာဏတွေကိုတိုင်းတာစစ်ဆေးတဲ့ဟာကိုခေါ်ရတယ်။အဲဒီမှာဆိုလို့ရှိရင်တော့ total cholesterol ပေါ့နော်ဒီသူစုပေါင်းသွေးတွင်းအဆီဓာတ်ပမာဏလေးကိုစစ်ဆေးတာရှိပါတယ် triglyceride လို့ခေါ်တဲ့နှလုံးနဲ့သွေးကြောတွေအတွက်ကိုမကောင်းတဲ့အဆီဓာတ်ပမာဏကိုစစ်တဲ့ဟာရှိပါတယ် HDL cholesterol ဆိုတာကတော့ကောင်းသောသွေးတွင်းအဆီဓာတ်ပမာဏပါ LDL cholesterol ဆိုတာကတော့မကောင်းသောသွေးတွင်းအဆီဓာတ်ပမာဏကိုစစ်ဆေးတာဖြစ်ပါတယ်ပြီးသွားလို့ရှိရင် thyroid function test ဆိုတာကတော့ဒီလက်ပင် thyroid hormone တွေကိုစစ်ဆေးတာပါအဲ့မှာ T3 T4 TSH လို့ခေါ်တဲ့ thyroid stimulating hormone ဆိုတဲ့ level တွေကိုစစ်တဲ့ဟာရှိပါတယ်အဲ့တော့အဲ့မှာဆိုလို့ရှိရင်တော့ T3 ကတော့သူက triiodothyronine ပါ T4 ဆိုတာကကျတော့ thyroxine ဆိုတဲ့ဟာကိုစစ်တာပါအဲ့တော့ပြီးသွားလို့ရှိရင်သူ့မှာလည်း total free လို့ရှိပါတယ်ဒါကတော့သူစစ်ဆေးတဲ့ဆရာဝန်ပေါ်မူတည်ပြီးတော့မှသူလိုချင်တဲ့ဟာစစ်တာပေါ့နော်အဲ့တော့ဒီမှာနောက်ထပ်စစ်ဆေးတဲ့ဟာလေးတွေရှိပါတယ် uric acid ဆိုတာကတော့သွေးထဲမှာရှိတဲ့ဒီအဆင့်မြင့်ယောဂခေါင်းယောဂအတွက်ကိုဒီ uric acid crystal လေးတွေပေါ့နော်အမှုန်လေးတွေကိုစစ်ဆေးတဲ့ဟာဖြစ်ပါတယ် ASO ဆိုတာကတော့သူက anti streptolysin O ပေါ့နော်ဒီနှလုံးနဲ့ပတ်သက်တဲ့ဒီလေးဘက်နာပိုးကိုစစ်ဆေးတဲ့ဟာရှိပါတယ်ပြီးတော့လို့ရှိရင်တော့ RA ဆိုတာကကျတော့ rheumatoid arthritis လို့ခေါ်တဲ့ဒီသွေးကြောင့်ဖြစ်တဲ့လေးဘက်နာယောဂကိုစစ်ဆေးတဲ့ဟာပါဗီတာမင် D တိုတယ်ကတော့ဒီအယိုးပွားယောဂအတွက်ကိုစစ်တဲ့ဟာဖြစ်ပါတယ်နောက်ပြီးပါလို့ရှိရင်တော့ PSA ဆိုတာကတော့ prostate specific antigen လို့ခေါ်တဲ့ဆီးချိတ်ကင်ဆာကိုအများဆုံးစစ်ဆေးတာပေါ့နော်အဲ့ဒါလေးကိုစစ်တာရှိပါတယ် CEA ကတော့သူက carcino embryonic antigen လို့ခေါ်တဲ့ဒီအစာအိမ်နဲ့ဥလန်းချောင်းကင်ဆာတွေကိုစစ်ဆေးတဲ့ဟာဖြစ်ပါတယ် AFP ကတော့သူကအသေးကင်ဆာယောဂအတွက်ကိုအများဆုံးစစ်ဆေးတဲ့ဒီဓာတ်ခွဲခန်းစစ်ဆေးတာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီနေ့ဒီဓာတ်ခွဲခန်းနဲ့ပတ်သက်တဲ့ယောဂရှာဖွေစစ်ဆေးတဲ့အခြေခံဘုဒ္ဓလေးကတော့ဒီလောက်ပါပဲဒါကတော့အများဆုံးအသုံးများနေတဲ့ဒီယောဂရှာဖွေတဲ့စစ်ဆေးတဲ့ဟာလေးတွေပေါ့နော်အဲ့တော့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်တို့ဒီ Walking State YouTube channel လေးကနေပြီးတော့မှလူနာပြုစုဆောင်ရှောက်ရေးကိုလေ့လာလို့ရပါတယ်ပြီးတော့လို့ရှိရင်ဆေးညွှန်းစာလေးတွေဖတ်ပြီးတော့လေ့လာကြမယ်ပြီးတော့လို့ရှိရင်ဆေး pamphlet လေးတွေကိုဖတ်ပြီးတော့လေ့လာတဲ့ဟာမျိုးရှိမယ်ဆေးဝါးတွေအကြောင်းကိုလေ့လာကြမယ်ခန္ဓာကိုယ်အကြောင်းကိုလေ့လာကြမယ်အခုကျွန်တော်ဒီယောဂရှာဖွေနဲ့ပတ်သက်တဲ့ဒီပေါ့နော်သွေးစစ်တဲ့အဖြေပေါ်မှာဖြစ်လာတဲ့ဟာလေးတွေဒီဘာတွေရှောင်ရဆောင်ရဆိုတဲ့ဟာလေးတွေပါထပ်တိုးပြီးတော့ကျွန်တော်လေ့လာရင်းနဲ့မျှဝေပေးလို့မှာဖြစ်ပါတယ်။စိတ်ဝင်စားရဆိုလို့ရှိရင်တော့ subscribe လေးလုပ်ထားဖို့မမေ့ပါနဲ့နော်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။